နွားမီစွပ်ပြုတ်ပေါ့နော်အဖေအတွက်ဝယ်လာတာနွားမီလေးကိုခုတ်ပြီးတော့လေအမှန်စပလင်လေးနဲ့ပြုတ်ရမှာပေါ့နော်စပလင်ကလေဈေးထဲမှာရှာတာဘယ်လို့မှမတွေ့ဘူးအရင်တော့အမေကစပလင်ကိုလေဝယ်တပင်တောင်မဟုတ်ဘူးအဲ့လိုမျိုးလေအပင်30အပင်40အစီးလိုက်ဝယ်တာပြီးတော့အဲ့ဒါတွေကလေအိမ်မှာကိုပဲမထားတဲ့လို့လားမသိဘူး6ကုန်တော့လေအဆင်မပြေဘူးရေရတဲ့တာထဲတော့လေ6တာပဲအဲ့ဒါနဲ့မဝယ်ဖြစ်ဘူးအခုစပလင်ကရှာမရဘူးဖြစ်နေဒါကြတော့အမဲဦးကပြုတ်စားဝင်တို့ထိုးထုတ်စားဝင်ကျမမကင်ရဲဘူးเนาะတဲ့အဖေတို့ကင်ပြီးမှဒါစားချင်လို့ဝယ်ခိုင်းလိုက်တာအဲသူတို့ကင်ပြီးလိမ့်မယ်ပေါ့နော်ကျမထုတ်ကြည့်အောင်ကြည့်တာဘယ်လိုပုံစံလေးလဲဆိုပြီးတော့ဒါကတော့ကျမအမဲသားပေါ့နော်အမဲသားကျတော့မခဲတောင်ခဲနေပြီမနေ့ကအစောကြီးထားဝယ်ထားတာဆိုတော့လေဒါအမဲသားလုံးမှာကျမငဖဲမဝယ်ရသေးဘူးငဖဲသွားဝယ်ရမယ်ညနေဆောင်ကျရင်သွားဝယ်ပြီးလို့ရှိရင်ငဖဲအစ်စ်ပေါ့နော်ငဖဲအစ်စ်လေးရဲ့ဒီအမဲသားလေးကိုနှစ်ခုရောပြီးတော့ကြိတ်မှတာဟိုစစ်စစ်ပမှန်ရှိမှာပေါ့နော်ကျမအမဲသားလုံးလောက်စားမယ်ခောက်ဆွဲပါကြရင်ပြုတ်လို့ရအောင်လို့လေ